ยี่มาหมูว่าเลยเอรีเนี่ยหมูกระทะซ่าเนี่ยละโอ้เชื่อไหมเชื่อไหมยังก่อนตัวไอ้จะหมูกระทะนี่มาซ่าเปล่าละตัวโตจะไปหมูดูค่ะซ่าเปล่าละบ่เนาะตอนนี้สรุปชิ้นผสมโอ้ตัวมาลายาตันเนี่ยบ่เนาะมารีเน่ลงทาละซ่าย่าละจีไปทาละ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 แค่มาเส้นตรงนี้ไปโรชิได้สอละไม่ติดเตี้ยวีด้วยเนี่ยกินน่ะบ่เนาะมิงลาบาไอ้ตัวซาชะกะนี่เปลี่ยนได้จุ๊บๆไปရှင်ไอ้ตัวทีนี้เหมี่ยวตะกงเป็นลงล้ํามาบ่อยောက်တော့ဒီမှာไอ้ตงลงหมูกระทะဆိုပြီးတော့ไซต์จี้ขึ้นน่ะดูโหไอ้ตัววีပြီးတော့มาซักเก็บไปရှင်ตู้เย็นเมนูปုံစံเนี่ยတော့อาลากัดเมนูปုံစံဖြစ်ပြီးတော့มาဒီเนี่ยมาตลอดนี้ကိုซุซุเน้นๆရှိပါတယ်ကင်းလေစားဆိုလို့ရှိရင်တော့ဒီမှာခနန်းနဲ့ရေပွဲနဲ့ပီစင်းကနဲ့တော့မရှိဘူးပေါ့နော်အသားဆိုလို့ရှိရင်15မျိုး16မျိုးလောက်ရှိတယ်အသီးရွက်ဆိုလို့ရှိရင်လည်း15မျိုး16မျိုးလောက်ရှိပါရဲ့ရှင်ပြီးလို့ရှိရင်နှက်ထားပြီးသားအသားတွေလည်းရှိသလိုမနှက်ထားသေးတဲ့အသားတွေလည်းရှိတယ်အဲ့၃လုံးရဲ့သူ့ရဲ့ signature အသားနှက်ထားတဲ့အသားတွေလည်းရှိတယ်ပေါ့နော်ရင်းသီးရွက်လေးတွေတော်တော်စုံနေလည်းရှိပါတယ်သူကမန်ယူကအရမ်းပိုက်တယ်အဲ့မန်ယူကမှာရရှိနိုင်တဲ့ဟင်းပွဲတွေကိုခြားထားပေးတယ်သူမှာတပွဲချင်းမစားကြလို့ဆိုလို့ရှင်ဆက်လိုက်စားဖို့အတွက်ပေါ့ဆက်ပီဇာဆိုပြီးတော့လည်းစီစဉ်ထားပေးတယ်နောက်ပြီးလို့ရှင်အဲသူကမှားတဲ့ပုံစံအမျိုးစားကြတော့သူတို့အဲအဲ့လိုမျိုးကတ်လေးလာခြားပေးတယ်အဲ့ကတ်လေးမှာကိုစားချင်တဲ့ဟာလေးကိုဟင်းပွဲတွေကိုတပွဲချင်းစီအဲ့လိုမျိုးပေါ့နော်တစ်ပေးလို့ပြန်မှားလိုက်ရမှာပဲရှင်ဘတ်မုံလုံးရတယ်ငဖယ်ရတယ်ပင်နေသားအစိုးဒီတော့ဒီမှာပေါ့နော်ရှိရှိသမျှဟာလေးအသားတွေအကုန်လုံးကိုတပွဲတပွဲတပွဲနဲ့အဲ့ဒါဆိုင်တော့တကယ်ကုန်နေပေါ့နော်အဲ့ဒါမျိုးတော့ဒီမှာအပြည့်ပဲခင်ခန့်လိုက်တော့မယ်ရှင်။ရောင်းမှုစားမယ်။ထိုင်ဝမ်မုံညင်းစားမယ်။ဆက်လက်ရွက်စားမယ်။ပြီးလို့ရှင်ပဲရွက်စားတယ်။ဟောတခါညွန်လည်းစားတယ်။စားစွဲကအရန်ကြိုက်။သူကဒီအိုးရဲ့အောက်မှာတော့မီးသွေးလေးနဲ့ပေါ့နော်မီးသွေးလေးနဲ့กินတာ။ဖင်းရရကြတော့အချိုဆိုလို့ရှင်ဖရီးရမယ်။တုံရဆိုရှင်2500ပြည့်မယ်။အဲ့ဒါတုံရနဲ့စားတာပေါ့နော်။ဘာသာမဆိုင်တဲ့သူတွေကကြတော့အချို့ဆိုလို့ရှိရင်စက်ပြည့်ရည်နဲ့စားလို့ရရပေါ့နော်ပြီးတော့ဝက်စီနဲ့လည်းกินလို့လည်းရတယ်ဝက်စီလုံးနဲ့လည်းกินလို့ရတယ်သူကစက်သားနဲ့လည်းกินလို့ရတယ်ပေါ့နော်ဒါအဲ့ဒါတုံရံတုံရံနဲ့ကိုသူတို့ဟောပါလေစပလင်လေးတွေလာထည့်ပေးနေတာပကံလုံးလေးကြတော့တို့လူတယောက်စားတော့ကိုပေါ့နော်ပါဆယ်လေးဒီလိုလေးထုတ်ထားပေးရဆိုမဆိုးဘူးပေါ့နော်မဆိုးလို့ပြောလို့ရပေါ့တပွဲချင်းဝယ်မစားခြင်းတဲ့သူတွေအတွက်လည်းအဲ့တွေဒီမှာပော့ဆက်နဲ့ဘီဆက်တွေကိုမှားထားပြီးတယ်ပော့ဆက်မှာဆိုလို့ရှိရင်အသား၃မျိုးပါတဲ့အပြင်ဟင်းသီးဟင်းရွက်အစုံနဲ့ပါတယ်ဘီဆက်မှာဆိုလို့ရှိရင်လည်းအသား၃မျိုးပါတဲ့အပြင်အခုလိုမျိုးဟင်းသီးဟင်းရွက်အစုံနဲ့ပါပြီးတော့သူ့ဆိုင်ရာ sauce လေးဆိုလို့ရှိရင်လည်း sauce က၄မျိုးတော့ရတယ်ပေါ့နော်တစ်မျိုးမကြိုက်ရင်တစ်မျိုးဆန်းပြီးတော့စားကြည့်လို့ရပါတယ်ရှင်အဲ့တွေမှားထားတဲ့အကုန်လုံးစုံပါပြီရှင်အဲ့တွေကအကုန်လုံးကိုလည်းဒီခါလေးတိသွားစေခြင်းတော့ကြောင့်မို့လို့ဒီမှာရချင်တဲ့ဘီဆက်နဲ့ပော့ဆက်နဲ့နှစ်ခုကိုအဲ့တွေမှားပြတ်ထားတယ်ပေါ့နော်โอเคဒါတော့သူ့မှာအဲ့အရာကြတော့လက်ဖြော်က၄မျိုးရတယ်ပေါ့နော် Thai Green Tea နဲ့ပတ်သက်တဲ့ဟာရတယ် Thai Mint Tea နဲ့ဟာရရတာပေါ့နော်ခွေးတဲ့၂မျိုးမှာပြတ်ထားပါတယ်ဟောဒီမှာဝက်ကုတ်သားလေးတွေမိုက်တယ်ကင်ပါမယ်ရှင်ဒါလေးဆိုလို့ရှိရင်ပစုံကိုသူကမာလာရတာနဲ့ပေါ့နော်ဒီမှာတော့ပင်လေစားတော့တော်တော်နေတယ်ရေပွဲတို့တေကြီးငါတို့ကန်တန်းတို့တော့မရဘူးဒီမှာအခုဆိုလို့ရှိရင်အတွက်အမှုလေးရပါပြီရှင်အမှုလေးစားမယ်ကားလေးနည်းနည်းဆက်ထားမှာဖျားချာအဲ့တော့လေးနည်းနည်းလေးဆက်ရမယ်ပါမရှင်ဘူကထားဆိုတော့တည့်ရဲ့အတိုင်းပဲခင်လိုက်စားလိုက်ခင်လိုက်စားလိုက်နဲ့စားရတာပေါ့နော်စားကြပါဦးရှင်အင်းဆက်ထားလေးလည်းရနေပြီရနေပြီသူကရမ်းရဲ့ခါလေးတွေတို့ဆက်ထားလိုက်မှာရှင့်တို့လာလေးဆိုလို့ရှင်ဂျာနယ်ဝင်နှက်ပြီးသားလေးပေါ့နော်ဘေကွန်လေးတွေကင်ပါမယ်ဘေကွန်ကတော့ဟင်းရဲ့ဝတ်တွေကိုထပ်ပြလိုက်လေရအကုန်းစိမ့်လေးတွေကင်ထားလေးစားပါမယ်ရှင်အလေးရာ sauce လေးပါနော်စုကီ sauce လေးပါရှင်ဘူကထားနဲ့ life sauce ဆိုတော့စုကီ sauce ပဲအင်းအများကြီးတော့၄၀လောက်ပဲမာလာရတာနဲ့ဖြတ်ထားပြီးသားဆိုတော့ sauce တော့မလိုတော့
ซาซาบาอูเซกูด่าเลยซะก่อนซาซาบังชิซอสก็ทํามา2มื้อหรอกแหละโหว่าแล้วแช่ก่อนกูก็ท่าแล้วซ้าโลแช่ก่อนพอดีเว้ยซาซาบังชิเดี๋ยวที่ซอสนี่นะซาဒီမှာအစ်တို့ရဲ့သုံးသက်သားလေးရနေပါပြီသုံးသက်သားလေးတွေဆက်ထည့်မယ်သူကသုံးသက်သားဆိုလို့ရှိရင်လေဒီမှာသူတို့ရဲ့ဒီ H3 လုံးပေါ့နော်ဒနန်း8 3လုံးရဲ့ signature လို့လည်းပြောလို့ရမှာပေါ့နော်ဒါတော့ဝက်ကုတ်သားအချို့လေးရပါပြီပေါ်တော့မအေးဆိုလို့ရှိရင်လေ Thai green tea လေး Thai lemon tea လေး Thai mint tea အဲ့လိုမျိုးလေးမျိုးရရပါတော့ဒါတော့ green tea ကလည်း lemon tea လည်းပါတယ်နည်းခတ်တတ်ရတာလည်းနော်ဒါခုအစ်တမဟာရအကုန်လုံးကလည်းတပွဲချင်းနေရှင်းရမှာတပွဲချင်းနေရှင်းရမှာဟိုရင်းနဲ့ဆက်စားကောင်းဒီစားလေဝိုင်းဘီရတော်များရမယ်တိလားညစီရှင်းမှရင်ဖြတ်သွားဝိုင်းဘီရ7မိနစ်ရှိမယ်29ရှိမယ်30ရှိမယ်တက်ရှစ်လည်းရောက်တယ်မှတ်တိုင်ကကြတော့မန်းလေးလမ်းမှတ်တိုင်ငါးဝန်းသားနဲ့လည်းနီးတယ်တဲ့လမ်းကကြတော့ဒါပင်လုံးလမ်းမကြီးပုံမှာပေါ့နော်ဝိုင်းဘီရများတကုံကိုရောက်တယ်ဝိုင်းဘီရတော်တော်များရောက်တယ်နော်ဆင်းရမယ်မှတ်တိုင်ကကြတော့မန်းလေးလမ်းမှတ်တိုင်မှာတော့ရက်ခွက်ဆိုလို့ရှိရင်39ရက်ခွက်ပင်လုံးလမ်းမပေါ့မန်းလေးလမ်းမှတ်တိုင်အနည်းမှရှိပါရဲ့ရှင်ဘတ်စကားတော်တော်များရောက်တယ်ပြန်ပြပြမယ်နော်12ရောက်တယ်29ရောက်တယ်30ရောက်တယ်တက်တက်ရှစ်ရောက်တယ်ဒါများတကုံဘက်ကိုလာတဲ့ကားတော်တော်များရောက်ပါရဲ့ရှင်အတက်ခုစားနေကြတော့အာလာကန့်အမျိုးစားပါတပွဲချင်းစီအလိုက်ဈေးနှုန်းလေးတွေကိုစိုက်မာလာထိုင်ပြီးဆိုတော့ねသူကမီနူးကတ်လေးနဲ့ချပေးထားရပါတော့အဲ့တော့ကိုစားခြင်းနဲ့ပွဲရည်တွေနဲ့စားနိုင်တဲ့လောက်ကိုပဲမှာပြီးတော့စားလို့ရပါတယ်ခင်းရီကအဘူကထားလေးမှဆိုလို့ရှင်ခင်းရီကအချို့ဆိုလို့ရှင် free ပါအဲတကယ်လို့အဲ့ဒါစားတဲ့လိုမျိုးတောင်ရမ်းနေဆိုလို့ရှိရင်တပွဲကိုအဲ့ဒါတအိုးပေါ့နော်2500ဟိရေဘုတ်ထပ်ပေးရမှာပေါ့နော်ပြီးလို့ရှိရင်တပွဲချင်းစီမစားချင်ဘူးဆိုလို့ရှိရင်လည်းဆက်လိုက်စားလို့ရပါတယ်ဆက်လိုက်မှာဆိုလို့ရှိရင်အသား3မျိုးပါတယ် B set ရှိမယ်အသား3မျိုးပါတယ် Pop set ရှိမယ်ပေါ့နော်အတိရွက်တွေကတော့အခုလိုမျိုးလေးပါတာပေါ့နော်ဒါ set menu ဒီမှာပါတဲ့ဒါအတိရွက်ပုံစံပေါ့နော်ဒါကတော့အစ်တပြတ်ဟာမှာကြတော့ဒါဆက်တော့ပေါ့ဆက်ပေါ့နော်ပေါ့ဆက်မှာဆိုလို့ရှိရင်လည်းအသား3မျိုးပါတယ် beef မှာဆိုလည်းအသား3မျိုးပါတယ်ဟင်းသီးဟင်းရွက်တပွဲနဲ့ပေါ့နော်အဲ့တော့ဒီနေ့အစ်တစားသလိုမျိုးပဲဆိုင်ဝင်လာဖားကြည့်လို့ရပါရဲ့ရှင်အဲ့ကားကဘာကားတော့ဒိုင်းကားရေတော်တော်များများတယ်နော်ဘတ်စကားခိတ်ကမန္တလေးလမ်းမှတ်တိုင်းဘတ်စကားတော်တော်များများတယ် WB ရေတော်တော်များရောက်ပါတယ်အဲ့တော့ကားနဲ့တော့စားမယ်ဆိုလို့ရှိရင်လည်းကားပါခင်လုံးလောက်ရှိပါရဲ့ရှင်ဒီအဲ့3လုံးဒီ73လုံးပေါ့နော်မူကသဆိုင်ရကြတော့မြင်တဲ့အတိုင်းပဲအပေါ်မှာတော့ဆိုင်ရတော့ကျဲတယ်အပေါ်မှာ WB ရဲ့89လောက်ရောက်တယ်အပေါ်မှာတော့လေးဆုပ်ဆက်တွေပါပြီးတော့မရှိဘူးဒါပေမဲ့စပွဲတွေရဲ့ဘေးနားမှာတော့ဗတင်းပေါက်ရထားထားပြီးရဲ့ဆိုတော့လေးဝင်လက်ထပ်တော့ကောင်းတယ်ပေါ့နော်ဒါကတော့မိုးရင်းမို့လို့ပဲလာတော့မပြောတတ်ဘူးအစ်တလာတော့အရန်တော့ပူမနေဘူးဆိုင်အစ်စ်လည်းဖြစ်တဲ့ကြောင့်မို့ထင်တယ်အော်နောက်ပြောသူ့မှာကျတာ promotion ရှိပါရဲ့ရှင်အစ်စ် vlog ကိုမြင်တဲ့နေ့ကနေစပြီးတော့နောက်လာမယ့်18ရက်နေ့အထိကိုလာစားမယ်ဆိုလို့ရှိရင် 10% discount အစီအမဖြစ်ပါရဲ့ရှင်။ဒါကြောင့်မို့လို့စမ်းပြီးတော့တစ်ခါတော့လာပြီးတော့စားကြည့်ပါလို့အစ်တရားလက်ညှိုးပေးလိုက်ပါရယ်နော်။တစားလာအားလုံးပေါင်း8000ကျော်တော့ကျတယ်ပေါ့နော်။8000ကျော်ကျပါရယ်။ပတ်စံတော့ KP နဲ့လည်းရှင်းလို့ရအမ KP နဲ့ရှင်းမယ်နော်။ဒါဆိုလို့ရှိရင်တော့အစ်တရားဒီနေ့ vlog လေးကိုဟောဆိုင်ဖွင့်စင်ရကြတော့အဲနေ့လည်း12နာရီကနေပြီးတော့ည9နာရီထိဖွင့်တယ်ဟုတ်လားမလို့။ဒီလေဆက်နေတာနေပါည9:00ထိဖွင့်ပါတယ်တဲ့အဲ့တော့
าลาเป็นลงล่างมาประมาณล้านจุดในสโลเชนที่มาไอตรงลงท้ายบาร์บีคิวมุกกระทะสันนิมาลาซาจิบาร์เลยเดี๋ยวให้คนเลยไปเช่นอารมณ์เจ้าตัวใหญ่เต็มไปเนาะก็ตา